SSI 8.3 ရဲ့ number 8 နောက်ဆုံးပုစာချက်ကြည့်အောင် triangle ABC နဲ့ triangle CAD တွေ့ကံတစ်ခုကို R drawn ဆွဲထားတယ် နော် ဘာမှာ ဆွဲထားလဲ ဆို on opposite sides တစ်ဖက်တစ်ချက်စီမှာ ဆွဲထားတယ် of AC AC ရဲ့ တစ်ဖက်တစ်ချက်စီမှာ triangle CAD နဲ့ triangle ABC ကိုဆွဲထားတယ် အဲ့တော့ ဒီမှာကြည့် ဒီမှာ AC ရဲ့ AC ရဲ့ တစ်ဖက်တစ်ချက်စီမှာ တွေ့ကံတစ်ခုဆွဲထားတယ်เนาะအဲ့ဒါကိုပြောတာနောက်တစ်ခါဆက်သက်ဆက်သက်နောက်မှာလဲပြီးချက်ရှိတယ်เนาะဘာပေးလဲဆိုတော့AB ratio BC ratio CA ညီများချင်းဒါဒီကောင်ပြောတာAB ratio BC ratio CA တပတ်လဲเนาะညီများချင်းเนาะCA ratio AD ratio DC CA ratio AD ratio DC တူတယ်เนาะဒါပြီးချက်နှစ်ခု အဲ့တော့ဘလို့တက်တက်တည်ပြမှာ DC ပြလဲ AB DC နဲ့ AB နဲ့ပြိုင်ကြောင်းတက်တည်ပြအဲ့တော့ဒီမှာ DC ရပဲလဲတော့ဒါနောက် AB ကဒီကောင်နော် DC နဲ့ AB နဲ့ပြိုင်ရမယ်အဲ့တော့ DC နဲ့ AB နဲ့ပြိုင်ရမယ်ဆိုလို့ရှိရင်အခုမြင့်တက်ပြတာမြင်တယ်နော် DC နဲ့ AB နဲ့ပြိုင်ရမယ်ဆိုထူးခြားချက်ကဒီနှစ်ခုဒီ DC နဲ့ AB ကိုဖြတ်ထားတဲ့မြင်ရဒီမြင် AC เนาะဒါဆိုရင်ဒီစီနဲ့အေဘီနဲ့တာပြိုင်ဖို့အတွက်ပါလို့လဲဆိုတော့ဒီတော့အခုကြက်ရှိပြတာဒီတော့နောက်ဒီဘက်ကကြက်ရှိပြခတ်ပြတယ်ဒီတော့အပေါ်ဒရီဂန်ရဲ့အေးနေရာမှာရှိတဲ့တော့အောက်နေရာမှာရှိတဲ့စီဒရန်စီနေရာမှာရှိတဲ့တော့အဲဒီတော့နှစ်တော့တူမှဒီစီနဲ့အေဘီနဲ့ပြိုင်မယ်ဒါအစင်းကနေကိုပြောပြတာနော်ဒီကြက်ရှိကနှစ်ခုတူမှာဒီဒီစီနဲ့အေဘီနဲ့ပြိုင်မယ်ဒီကြက်ရှိကနှစ်ခ
Rodrigan and Outrigan are similarity here. I'm going to do it. Okay, that's the mission. Let's do it. Let's do it. Proof. Let's do it. Since AB ratio, BC ratio, CA equal CA ratio, AD ratio, DC. Do it. She don't want AB and now. She don't want CA and now. So AB by CA. Do the other one is BC and now. The Madurian Amaji AD and BC by AD. Now so Niama Chumaji C and A. Lima Nazo Chumaji DC and A. CA by DC. Tazan, and A. Tongu Achu, two water. No? Corresponding side Tongu Chu, two water. Our trans and Nakuha. So S. Tono similarity, the Uranet, the Randu Dobby. As a similarity, the Uran, the Randu Dobby. Tazan, D2 again, D2 again, the Randu Dobby. เนาะตะรันดูเลยดังแม้ดีตรีกันเนี่ยดีตรีกันเนี่ยตะรันดูได้ปုံစံကအဲဒီလိုမျိုးအကြီးထဲမှာတွေ့ကန်အကြီးထဲမှာအသေးဝင်သွားတဲ့တะรันดูတဲ့ပုံစံမဟုတ်ဘူးတစ်ဖက်တစ်ချက်စီမှာတะรันดูတာဖြစ်တဲ့အတွက်တောင်းနေကိုခေါ်လို့ရှိရင်ဆရာတော်ဒီလိုခေါ်တဲ့ချက်စီကတိခေါ်ရတယ်ဒီ အဲ့လိုမြန်နေချင်းဆိုင်တွေ့ကန်တကူကမြန်နေချင်းဆိုင်တို့မဟုတ်ထိတ်တိုက်ဆိုလို့ရှိရင်တရန်တူတဲ့တောင်းတွေကိုဒီလိုခေါ်ရတယ်ကြက်ရှိကတိခေါ်ရတယ်ကြက်ရှိကတိခေါ်ရတယ်ဒီမှာဆရာတို့ဒီလိုမျိုးအကြီးထဲမှာတွေ့ကန်အသေးဝင်လို့တရန်တူတဲ့ပုံစံကြတော့သူလိုက်ဖက်တောင်းတွေကိုတူဖို့တူတယ်လို့ခေါ်ရတယ်โอเคဒါဆိုလို့ရှိရင်ဒီမြန်နေချင်းဆိုင်တွေ့ကန်တကူတရန်တူသွားပြီเนาะ S 3လုံးတည်ရတဲ့တရန်တူတွေပုံစံကြတော့သူလိုက်ဖက်တောင်းတွေကိုတူဖို့တူတယ်လို့ခေါ်ရတယ်โอเคဒါဆိုလို့ရှိရင်ဒီမြန်နေချင်းဆိုင်တွေ့ကန်တကူတရန်တူသွားပြီเนาะ S 3လို့ခေါ်လဲရတယ်CA2လို့ခေါ်လဲရတယ်ဒီအေးနေရာအောင်ဒီတော့အောင်ကြတော့ဆရာတို့ကAC2လို့ခေါ်လဲဒီလို့ခေါ်လဲရတယ်DCA လို့ခေါ်လဲရတယ်အဲဆီရအလယ်မှာရှိရမယ်ဒီကောင်ကြတော့အပေါ်ကခြားကြတော့A မှာအလယ်မှာရှိရမယ်เนาะဒါကြည့်အောင်အဲအင်ဂယ်BAC ညီများချင်းအင်ဂယ်ACD เนาะအပေါ်ကတွေ့ကန်အတွက်A ရအလယ်မှာအောက်ကတွေ့ကန်အတွက်C ရအလယ်မှာเนาะဒါဆိုရင် AC ကဖြတ်မြင်းဖြစ်သွားတယ် ဒါဆိုရင် DC နဲ့ AB နဲ့ကမြင်းပြိုင်နှစ်ကြောင်းဖြစ်သွားတယ်เนาะအဲ့တော့ ထို့ကြောင့် DC parallel AB DC နဲ့ AB နဲ့ပြိုင်တယ် โอเค ဒါဆိုပြီးပြီเนาะ